Hi, hello အားလုံးပဲမင်္ဂလာရှိသောနာနဲ့ခင်ဗျားတို့ရှိဆုံးလို့ဆလိုပါရယ်ကျွန်တော်ကတော့ထုံးစံတိုင်း Happy Music ပဲဖြစ်ပါရယ်ကျွန်တော်ဒီနေ့ကတော့မေလ18ရက်နေ့တောက်ကျနေ့ရက်နာနဲ့ခင်အထူးသတင်းများကိုကျွန်တော်တင်ဆက်ပေးတော့မှာဖြစ်ပါရယ်ပထမအဆုံးအနေနဲ့ကတော့ကျွန်တော်တို့မနေ့ကဂျပန်လွတ်တော်နဲ့ဒီ NUG နဲ့တွေ့ဆုံတဲ့အချိန်မှာဂျပန်လွတ်တော်ကအခုနိုင်ငံတော်တိုင်ပင်ခံဒေါက်အောင်ဆန်းစုကြည်အခြေအနေဘယ်လိုရှိလဲလို့မေးပြန်းလာတယ်လို့ကျွန်တော်တို့သိရှိရတာဖြစ်တယ်ဆိုတော့ဒီသတင်းကိုကျွန်တော်တင်ဆက်ပေးတော့မှာဖြစ်ပါရယ်နိုင်ငံတော်ဒိုင်မင်ဂန်ပုတ်ကိုဒေါက်ဆာဆုချီနဲ့ပတ်သက်ပြီးဂျပန်နိုင်ငံကစိုးရိမ်တကြီးမေးခွန်းတွေမေးမြန်းခဲ့တယ်လို့အန်ယူဂျီဝန်ကြီးဒေါက်တာဇော်ဝေဆိုကရန်ကုန်ခေတ်ကိုပြောပါတယ်ဂျပန်နိုင်ငံကိုရောက်ရှိနေတဲ့အန်ယူဂျီဝန်ကြီးဒေါက်တာဇော်ဝေဆိုကရန်ကုန်ခေတ်နဲ့တီးတန့်တွေ့ဆုံမေးမြန်းခဲ့မှာပြောခဲ့တာပါဂျပန်နိုင်ငံကဒေါက်ဆာဆုချီဘယ်မှာရှိနေသလဲအခြေအနေဘယ်လိုရှိသလဲဆိုပြီးစိုးရိမ်တကြီးနဲ့မေးကြတဲ့အပေါ်အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီအနေနဲ့လည်းအန်ယူဂျီရဲ့ခေါင်းဆောင်ဒေါက်ဆာဆုချီနဲ့ပတ်သက်ပြီးတော့လုံးကြုံရေးကျမ်းမာရေးကအစအမျက်စီစိုးရိမ်နေရပြီအစင်တစိုက်လဲအခြေအနေတွေကိုစုံစမ်းထောက်လန့်နေပါတယ်လို့ပြည်သူ့ဝန်ကြီးဒေါက်တာဇော်ဝေဆုကပြောထားပါတယ်လက်ရှိမှာဒေါက်ဆာဆုကြီးရဲ့အခြေအနေနဲ့ပတ်သက်ပြီးစစ်ကောင်စီကတရားဝင်သတင်းထုတ်ပြန်တာမျိုးမရှိသလိုမကြာခဏဆိုသလိုနေရာပြောင်းရွှေ့တယ်ဆိုတဲ့သတင်းတွေသာထွက်ပေါ်လာပြီလက်တော်ဒေါက်ဆာဆုကြီးကိုထားရှိတဲ့နေရာဟာမြေသူကမှအတိအကျမသိရှိနိုင်သေးပဲရှေ့နေတွင်နဲ့တွေ့ဆုံခွင့်ကိုပါစစ်ကောင်စီကပိတ်ပင်ထားတယ်လို့သိရပါတယ်ခင်ဗျကျေးဇူးလည်းပြီးမှကျွန်တော်တန်တူးမြို့နယ်ကအေအေရဲ့အထူးသတင်းကိုကျွန်တော်တင်ဆက်ပေးတော့မှာဖြစ်ပါတယ်။တန်တွဲမြို့နယ်နီကလာပြီဖြစ်တဲ့ရခိုင်တတော်အေအေရဲ့ထိုးစစ်ဆင်တိုက်ခိုက်မှုတွေကြောင့်တန်တွဲမြို့နယ်ကအကြပ်ဖက်စစ်ကောင်စီရဲ့ဌာနဆိုင်ရာဝန်ထမ်းအများစုဟာရန်ကုန်နဲ့မန္တလေးဘက်တွေကိုရွှေ့ပြောင်းထွက်ပြေးနေကြတယ်လို့ဝန်ထမ်းတွေရဲ့အခြေအနေကိုသိထားတဲ့ဒေသခံပြည်သူတွေကပြောပါတယ်။လက်ရှိမှာရခိုင်တတော်အေအေရဲ့ထိုးစစ်တွေဟာတန်တွဲမြို့နယ်နီကလာပြီဖြစ်ပြီးမြို့နယ်အနီးတစ်ဝိုက်မှာတိုက်ပွဲတွေပြင်းထန်လာတဲ့အတွက်လက်ရှိမှာတော့တန်တွဲမြို့ပေါ်ကစစ်ကောင်စီရဲ့ဌာနဆိုင်ရာဝန်ထမ်းအများစုဟာရန်ကုန်မန္တလေးဘက်တွေကိုရွှေ့ပြောင်းထွက်ပြေးကုန်ကြပြီဆိုပါတယ်။အဲဒီလိုရွှေ့ပြောင်းထွက်ပြေးနေကြတဲ့စစ်ကောင်စီရဲ့ဌာနဆိုင်ရာတွေတဲမှာထွေအုပ်စီပင်မိသက်လက်ရဆိုင်ပြိုးရေးကျေးလက်ဖွံ့ဖြိုးရေးအကောက်အခွန်နဲ့လျှက်စစ်ဖြန့်ဖြူးရေးဌာနတွေကဝန်ထမ်းတွေပါရွှေ့ပြောင်းထွက်ပြေးကုန်ကြတာဖြစ်တယ်လို့ဝန်ထမ်းတွေရဲ့အခြေအနေတွေကိုသိထားတဲ့ဒေသခံပြည်သူတွေကပြောပါတယ်။ဒီနေ့မေလ16ရက်နေ့မှာလေတန်တွဲမြို့နယ်အနီးတစ်ဝိုက်မှာရခိုင်တတော်အေအေနဲ့အကြမ်းဖက်စစ်တပ်ကြားတိုက်ပွဲတွေအပြင်းအထန်ဖြစ်ပွားနေပြီ။စစ်ကောင်စီဘက်ကကြီးရည်လေးအသုံးပြုပြီးတော့ပါအသက်အတန်ခုခံနေရတယ်လို့လည်းသိရပါတယ်ခင်ဗျကဲဆက်လက်ပြီးမှကျွန်တော်ပဲခူးတိုင်းမှာစစ်ကောင်စီရဲ့ပစ်တက်မှုကြောင့်ပြည်သူ3ဦးဒဏ်ရာရရှိခဲ့တယ်ဆိုတဲ့တင်ကိုကျွန်တော်တင်ဆက်ပေးတော့မှာဖြစ်ပါတယ်ပဲခူးတိုင်းကြောက်ကြီးမြို့နယ်ထဲမှာစစ်ကောင်စီရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်ပြည်သူ3ဦးဒဏ်ရာရခဲ့တယ်လို့ကရင်အမျိုးသားအစည်းအရုံး KNU ကထုတ်ပြန်ထားပါတယ်12ရက်မနက်7နာရီခန့်မှာစစ်ကောင်စီရဲ့ခမာရ439တပ်ရင်းကတင်ငန်းကုန်းကျေးရွာတွေကိုဟာဝေဇာလက်နက်ကြီးတစ်လုံးပစ်ခတ်ခဲ့ရမှာကျေးရွာတွေကျပြီးအသက်43နှစ်အရွယ်မတ်စုနဲ့အသက်39နှစ်အရွယ်ကိုတန်းဆိုးတို့ဒဏ်ရာရရှိခဲ့တာဖြစ်ပါတယ်ဒါအပြင်မေ14ရက်မနက်10နာရီမိနစ်50လောက်မှာလဲပိန်းစလုတ်ချေဆိုင်ခလာရ264တက်ကနေချိတ်ကွင်းရွာဘက်ကိုလက်နက်ကြီးနှလုံးပစ်ခတ်ခဲ့ရမှာတလုံးကရွာထဲကိုကျပြီးအသက်35နှစ်အရွယ်နော်အေးထွေးရဲ့6နှစ်ဘိုက်တွေကိုထိမှန်တန်ရာရခဲ့တာလို့ဆိုပါတယ်ရှင်။ကဲဆက်လက်ပြီးတော့ကျွန်တော်ရှမ်းပြည်နယ်မြောက်ပိုင်းနောင်ချူမြို့နယ်မှာတဘာဝရဲ့လေပြင်းတိုက်ခိုက်မှုကြောင့်နေအိမ်20လုံးပျက်စီးခြင်းခံရတယ်ဆိုတဲ့တင်ကိုကျွန်တော်တင်ဆက်ပေးတော့မှာဖြစ်ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းနောင်ချုံမြို့နယ်မှာမိုးရွာပြီးလေပြင်းတိုက်ခတ်လို့နောင်ချုံမြို့နယ်နမ်ဆောင်းဟိုးရွာကနေအိမ်21အိမ်ထိခိုက်ပျက်စီးခဲ့တယ်လို့ဒေသခံတွေစီကသိရပါဗျ။မေလ15ရက်နေ့လယ်12နာရီဝန်းကျင်မှာလေပြင်းစတင်တိုက်ခတ်ခဲ့တာဖြစ်ပြီးနိုင်ဝက်အကြားတိုက်ခိုက်ပြီးနောက်ရွာတွေကတစ်ပင်တချို့လဲကျခဲ့တယ်လို့နေအိမ်21လုံးလည်းပျက်စီးသွားခဲ့တာပါ။နမ်ဆောင်းဟိုးရွာမှာလေပြင်းတိုက်ခတ်မှုကြောင့်ပထမဆုံးအချိန်နေအိမ်ပျက်စီးခဲ့တာဖြစ်ပြီးသွန်မိုးတွေဈေးကြီးနေတာကြောင့်ပျက်စီးသွားတဲ့နေအိမ်တွေကိုပြန်မပြင်နိုင်သေးဘူးလို့လည်းသိရပါရရှင်ကဲဆက်လက်ပြီးတော့ကျွန်တော်တို့ကြောက်တော့မြို့နယ်မှာစီယုံကိုစစ်ကောင်စီကလေကြောင်းနဲ့တိုက်ခိုက်ပြီးတော့လူများပြားဒဏ်ရာရရှိပြီးတည်ဆုံးနေဆိုတဲ့တင်ကျွန်တော်တို့သိရှိရတာဖြစ်ပါတယ်ဆိုတော့ဒီတင်ကိုကျွန်တော်တင်ဆက်မှာဖြစ်ပါတယ်ရခိုင်ပြည်နယ်မှာအာရခတတော်အေအေသိမ်းယူထိန်းချုပ်ထားတဲ့ကြောက်တော်မြို့နယ်ဝဲကြီးထောင်စေယုံကိုမေလ15ရက်မှာစစ်ကောင်စီကလေကြောင်းတိုက်ခိုက်ခဲ့ပြီးတေဆုံးသူအချို့ရှိခဲ့တယ်လို့လူ20ထက်မနည်းဒဏ်ရာရခဲ့တယ်လို့အေအေကထုတ်ပြန်ထားပါတယ်ဂျက်တိုက်လေရင်နဲ့တိုက်ခိုက်ခဲ့တာကြောင့်စေယုံတစ်ခုလုံးနေပါပျက်စီးခဲ့ပြီးစေဝင်တန်းလူနာနဲ့လူနာဆောင်အရက်သားတွေဒဏ်ရာရခဲ့ကြတယ်လို့တေဆုံးသူအချို့လည်းရှိခဲ့ပါတယ်ဒဏ်ရာရသူတွေထဲက5ဦးမှာဒဏ်ရာပြင်းထန်ပြီးလေကြောင်းတိုက်ခိုက်မှုအတွင်းမြင်းတကောင်လည်းတေဆုံးခဲ့တယ်လို့သိရပါတယ်ရှင်ကဲကျွန်တော်တို့အင်မတန်မှယုံပါတယ်စစ်ကောင်စီတွေရဲ့လှုပ်ရက်ပဲဖြစ်ပါတယ်ဒါတွေကတော့ဆက်လက်ပြီးတော့ကျွန်တော်ဒီမွန်ပြည်နယ်မှာပေါ့နော်ဘုံလီလုံးကြောက်ပောက်ကွဲခဲ့တယ်ဆိုတဲ့တည်င်းပဲဖြစ်ပါတယ်ဆိုတော့ဒီဟာကလည်းစစ်ခွေးစစ်ကောင်စီတို့ရဲ့လှုပ်ရစ်ပဲဖြစ်ပါတယ်ဆိုတော့ဒီတည်င်းကိုကျွန်တော်တင်ဆက်မှာဖြစ်ပါတယ်
မွန်ပြည်နယ်ဘီလင်းမြို့အပြင်ရန်ကုန်မော်လမြိုင်ကားလမ်းပေါ်ဘုံလေးလုံးကြောက်ရောက်ပောက်ကွဲခဲ့တယ်လို့ဒေသခံတွေစီကသိရပါတယ်။မနေ့ကညနေ 9:00 ခွဲဝင်းကျင်မှာဘီလင်းမြို့ပြင်ကစစ်ကောင်စီတိုးဂိတ်ဟောင်းအနီးကြောက်ရောက်ပောက်ကွဲခဲ့တာဖြစ်ပြီးပောက်ကွဲမှုနဲ့အတူလက်နက်ကြီးပစ်ခတ်တံမှာကြားရတယ်လို့ဆိုပါတယ်။ဘုံကြောက်ရောက်ပောက်ကွဲတဲ့နေရာဟာရန်ကုန်မော်လမြိုင်လမ်းမပေါ်ဖြစ်တဲ့အတွက်ဖြတ်တန်းသွားလာနေတဲ့ခရီးသွားပြည်သူတွေအတွက်အန္တရာယ်ရှိနိုင်တယ်လို့လည်းဒေသခံတွေကဆိုပါတယ်ရှင်။ဆက်လက်ပြီးတော့ကျွန်တော်အိမ်မတမ်းမဝင်တဲ့ဆက်တင်ကိုကျွန်တော်တင်ဆက်ပေးတော့မှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ကချင်ပြည်နယ်မှာအသက်15နှစ်ပဲရှိသေးတဲ့မိန်းကလေးတယောက်ကိုမဒိန်ကျင့်ပြီးမှပေါ့နော်လေပြင်းကိုဓာတ်နဲ့လီးပြီးမှတပ်ပစ်ခဲ့တယ်ဆိုတဲ့တင်ကိုကျွန်တော်တင်ဆက်ပေးတော့မှာဖြစ်ပါတယ်အိမ်မတမ်းမဝင်တဲ့ဆက်ကောင်းတဲ့တင်ပါဒီဝီဒီယိုကြီးပေါ့နော်အသက်15နှစ်တာရှိသေးတဲ့မိန်းကလေးတယောက်ကိုပေါ့နော်မဒိန်ကျင့်ပြီးတော့လေပြင်းကိုဓာတ်နဲ့လီးပြီးတော့တပ်ဖြတ်သွားတဲ့အမှုပေါ့နော်ကချင်ပြည်နယ်ပူတာအိုမှာဖြစ်ပျက်သွားတဲ့အကြောင်းတရားပေါ့နော်ကျွန်တော်တို့မြန်မာနိုင်ငံမှာလမွေးရတာပေါ့နော်မိန်းကလေးတွေအတွက်ပေါ့နော်အန်တီရဲ့အရမ်းများတဲ့နိုင်ငံလို့လည်းပြောလို့ရမှာပေါ့နော်တိတ်ငယ်မတိမ်မှုတွေဆိုရင်အမျိုးမျိုးကြားနေရတယ်ခဏခဏကြားနေရတယ်ပယ်နိုင်ငံပယ်ဒေသပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့မြန်မာနိုင်ငံမှာပယ်နေရမဆိုဒီလိုမျိုးတွေတွေးနေမြင်နေရတာပေါ့နော်အခုဆိုရင်လည်းဖြစ်ပြောင်းသွားပြီပေါ့နော်15နှစ်တာရှိသေးတယ်မိန်းကလေးចောင်းသူမလေးပေါ့နော်အဲ့ဒါဆိုရင်နောက်လာနောက်သားတွေပေါ့နော်ကလေးငယ်လေးတွေရဲ့အသက်အန်တီရဲ့တွေရောတိတ်ငယ်မသိမှုတွေရောပယ်နေမှာပျောက်သွားနိုင်ချေရှိလေအဲ့ဒီလိုမျိုးတွေဖြစ်ပျက်နေတာကျွန်တော်တို့တွေးရတာပေါ့နော်တည်င်းပေါင်းမနေတော့ဘူးခဏခဏလည်းတွေးနေရတယ်အရန်ကိုစိတ်မကောင်းဖြစ်မိတယ်ပေါ့နော်မိပါနဲ့ချက်တူဝမ်းနေမိပါတယ်ဟုတ်တယ်အဲ့ဒါကြောင့်ပါပဲနော်မြန်မာမိန်းကလေးတွေဖြစ်ရတာတော်တော်လေးကိုကံအရန်ဆိုးတယ်လို့ပြောရမှာပေါ့နော်အသက်ကလည်းငငယ်လေးတွေရှိသေးတယ်ဒီလိုမျိုးတွေနဲ့ကြုံတွေ့ပြီးတော့တေဆုံးသွားရတယ်ဟုတ်ကဲ့ပါဒီဗီဒီယိုဖိုင်ကိုတွေ့ပြီဆိုရင်များများလေးแชร์ပေးကြပါဒီလိုမျိုးလှုပ်ရက်တွေကလုံးဝမကျေနပ်ဘူးလုံးဝလည်းကျွန်တော်တို့ခွင့်လွတ်မပေးနိုင်ဘူးပေါ့နော်အဲဒါကြောင့်မို့ဒီလိုမျိုးတွေလုံနေတဲ့လူတွေကိုများများဖမ်းပေးပါများများအရေးယူပေးပါလို့ကျွန်တော်တို့ကတော့တိုက်တွန်းသွားအောင်ပါပဲလို့ကျွန်တော်ကဒီကနေပြောလိုက်ပါပေါ့နော်အားလုံးမင်္ဂလာပါခင်ဗျကဲကျွန်တော်တို့ဒီလိုမျိုးလှုပ်ကြံလုံးတဲ့လူကတော့ကျွန်တော်လုံးဝခွင့်မလွတ်ပေးနိုင်ပါဘူးလို့ကျွန်တော်လည်းဒီလိုမျိုးလုံးရက်ကိုကျေးဇူးပြုပြီးမှနောက်ဆုံးလုံးဝမလုံးကြပါတော့နဲ့ပြီးတော့ကျွန်တော်ဒီကလေးမရဲ့မိသားစုနဲ့ထပ်သူကျွန်တော်ဝန်내ချင်းကိုကျွန်တော်ဒီနေရာကနေချင်ညာလိုက်ပါတယ် Rest in Peace ပါညီမလေးကောင်းရတော့ရောက်ပါစေခေနောက်ဆုံးအနေနဲ့ကတော့ကျွန်တော်ဒီအကူကြီးပြောတော့တာလေးကိုကျွန်တော်တင်ဆက်ပေးချင်တာဖြစ်ပါတယ်ကျွန်တော်တို့မြန်မာနိုင်ငံမှာဆိုရင်စိတ်တမရှိဘူးတောင်မတော်မရှိဘူးခြေလာပါတယ်ပြည်သူလူထုနှိမ့်ဆက်မဲ့စစ်ခွေးပဲရှိတယ်အကြမ်းဖက်စစ်ခွေးဟိုဘာကြောင့်တိုင်ရင်သားနဲ့တွိုင်းအိမ်တိုင်ရင်သားနဲ့လည်းဘလူမြှို့ရမလဲအဲ့ဒီစစ်ခွေးအကြမ်းဖက်ပဲရှိတယ်တောင်မတော်ဆိုတာမရှိဘူးနော်စစ်တပ်ဆိုတာမရှိဘူးမြောင်းလိုက်ပါအစကျွန်တော်ရှင်းရှင်းပြောလိုက်ရင်ဘာကြောင့်လဲစစ်တပ်ဆိုရင်သူ့ဘာသူသူ့နေရာသူနေရမယ်စစ်တပ်နော်တောင်မတော်ဆိုရင်ဘီပလာတိုက်ရင်ကိုတိုက်ရမယ်ဟုတ်တယ်ကိုရပြည်လူထုရဲ့ကာကွယ်ရမယ်အဲ့ဒါစစ်တပ်တာမတော်အဲ့ဒါခေါ်ရတယ်အခုကမဟုတ်ဘူးတိုင်းသားနိုင်ငံမီရှုမယ်တပ်ဖြတ်မယ်ဟုတ်တယ်ပြည်သူတွင်ပြည်သူတာမယ်ဖြတ်မယ်အဲ့ဒါအကြံဖဲလို့ခေါ်တယ်အဲ့ဒါမြောင်းလိုက်အဲ့ဒီစစ်ခွေးတွေအကလုံးအကြံဖဲစစ်ခွေးပဲရှိတယ်တာမတော်ဆိုမရှိဘူးချင်းချင်းပဲဟုတ်တယ်အဲ့ဒါကြောင့်မြောင်းလိုက်လို့ဘာပြောပြောယုံစရာအကြောင်းတခွဲမှမရှိတာပြည်သက်တို့ရောဒီအကူကြီးပြောသွားတာတော့တဘောတူလားထောက်ခံလားပေါ့နော်အောက်မှာ comment မှာရေးပေးပါကဲကျွန်တော်ဗီဒီယိုကိုစနေဆုံးထိကြည့်ရှုပေးတဲ့အားလုံးကိုကျေးဇူးအများကြီးပါတယ်ကျွန်တော် subscriber များလည်းရှိတဲ့နေရာတိတိမှာကျဲမှာပြီးတော့လုံခြုံကြပါစေလို့ပေးခဲ့ကြပါစေလို့ကျွန်တော်အင်္ဂါနေ့ပဲဆုမွန်တောင်းပေးပါတယ်ဆိုတော့ဒီနေ့မေလ18ရက်တောက်ချန်နေ့ကိုအားလုံးချောချောမွန်မွန်လာလာပါပါအားလုံးပိုင်ဆိုင်နိုင်ကြပါစေ have a good day and thank you